အားလုံးမင်္ဂလာပါဒီနေ့ဒီ channel တူတူကိုရီးယား alphabet cheol hangul တင်ငန်းစာငါเนาะတင်ငန်းစာလေးမှာတော့ငါကြောက်ောဒီဘီးရဲ့ပြီးရနဲ့အခြေခံသွားရဲပေါင်းဆက်ထားတာတင်ငန်းစာငါမှာကြောက်ောဘီးနဲ့ပေါင်းဆက်သွားရဲနဲ့ခွေเนาะဒီပေါင်းဆက်ပြီးတော့ရေးပြီးတော့အတန်ဘလို့ထွက်မယ်ကဲအဲ့ဆိုကြည့်လိုက်ရအောင်เนาะကဲအရင်ဆုံးအချက်ကိုခေါင်းစဉ်ကခြောက်အုံးခွာခြောက်အုံးကချက်ကိုဘီးကိုပြောရအောင်เนาะခြောက်အုံးခွာဒီပြင်းနဲ့ဘုခတ်မိုအုံးစာပေါင်းဆက်သွားတွေကိုချေကို girl help ပေါင်းဆက်ရေးသားရဲ့အခါမှာဘယ်လိုမျိုးရေးလဲပြီးရတဲ့ဘယ်လိုအတန်ထွက်လဲကြည့်ရအောင်နော်အရင်ဆုံးအပေါ်တိုင်းအတန်ထွက်နော်စာပြန်တွေးမယ်အတန်ထွက်က a ရေ a ရေ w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  o we we ဒါ we ဟမ်နော် okay အားဆိုရင်အရှင်းမှာလည်းချေတို့ဒီဘီးနဲ့အချိန်ကတော့တွေပေါင်းဆက်ထားတာဆိုတော့ဒီအမျိုးလေးပေါင်းဆက်ပြီးထွက်တဲ့အခါအတန်ကဘယ်နည်းလေးကိုအဆင်ပြေမယ်ထင်တယ်နော်အဲ့ဒါမျိုးကြောင့်ခါနဲ့အင်းနိုင်မဲ့ချေတို့အရှင်းကဘီးနဲ့ပေါင်းဆက်သွားနဲ့ရေးမယ်နော်ရေးဖို့ခင်ဒီတစ်ခါလေးကြည့်ပြပါနော်လိုရထားရဲဆိုတာအားဆိုရင်ခါနဲ့အဲနဲ့ပေါင်းတော့ခါအဲခေခါရေအဖြစ်မယ်ခါရေโอเคဒီအာခေဂျေခါအေခေခါရေခေတကေခေဂျေခေဂျေခါနဲ့ဝါနဲ့ပေါင်းတော့ခါဝါခွာခါနဲ့ဝါနဲ့ပေါင်းတော့ခွာခါနဲ့ဝဲနဲ့ပေါင်းတော့ခါဝဲဝဲခါနဲ့ဝဲနဲ့ပေါင်းတော့ခါဝဲဝဲခါနဲ့ဝေါ်နဲ့ပေါင်းတာဟဲ့နော်ဥဝဲမဟုတ်တော့ဥနဲ့အောဆိုဝေါ်အဲ့ဒါခါနဲ့ဝေါ်နဲ့ပေါင်းတော့ခါဝေါ်ဝေါ်โอเคခါနဲ့ဝဲနဲ့ဝဲနဲ့ပေါင်းတော့ခါဝဲဝဲဒီကောင်ကဝဲဒီကောင်ကကြောက်ရောဝဲခါနဲ့ဝီနဲ့ပေါင်းတာခါဝီဂွီနော်ဘိုက်စာလို့မြည်ရတဲ့ဂွီဂွီဆိုတော့ခါနဲ့ဝီနဲ့ပေါင်းတော့ဂွီခါနဲ့ဝီနဲ့ပေါင်းတော့ခါဝီဂွီဒါကြောက်ဂွီဟမ်နော်အစကြောက်ဂေဂျေဂေဂျေခွာဂွေဂွေဂေါဂွေဂွီဂွီခင်နော်အဲ့ဒါနားနဲ့နားနဲ့အဲနဲ့ပေါင်းတော့နားအဲနေနားနဲ့ရဲနဲ့ပေါင်းတော့နားနဲ့ရဲနဲ့ပေါင်းတော့ညေနားနဲ့အဲနဲ့ပေါင်းတော့နေနားနဲ့ရဲနဲ့ပေါင်းတော့ညေအရှိကဒီဟာကပါးစပ်ပို့ပြီးတော့ပြဲတယ်ပါးစပ်လုံးကအဲဟာကြောင့်အဲဟုတ်တော့အဲပါးစပ်လုံးကဟိုအပေါ်တက်သွားဟိုပြဲပြဲဟာကြောင့်အဲအဲအဲခဏအစရမနေဒါဆိုရင်နေအစိညေအစိညေနားနဲ့ဝါနဲ့ပေါင်းတော့နွားဟုတ်နော်နွားလည်းမဟုတ်ဘူးနော်ဟုတ်နော်နွားနွားနားနဲ့ဝဲနဲ့ပေါင်းတော့နွဲနားနဲ့ဝဲနဲ့ပေါင်းတော့နွဲဒီနှစ်ခုကအတန်ကတော်ကြီးအစင်တယ်ဟုတ်နော်ဒါလည်းနွဲဒါလည်းနွဲနားနဲ့ဝေါ်နဲ့ပေါင်းတော့နွောနွောโอเคနားနဲ့ဝဲဒါနားနဲ့ဝဲဒါကြောင့်နားနဲ့ဝဲဆိုတော့နွေဒါနွေဒါကြောင့်နွေနားနဲ့ဝီနဲ့ပေါင်းတော့နွီโอเคနားနဲ့ဝီနဲ့ပေါင်းတော့နွီနေနေညေနေညေနွားနွေနွေအာဒါစေနွေနွောနွေနွီနွီโอเคဒါနဲ့အဲနဲ့ပါဒါအဲဒေဒါရေโอเคဒီရေဒါအဲဒေဒါရေဒီရေဒါဝါဒွာဒါနဲ့ဝဲနဲ့ပေါင်းတော့ဒွဲထားနဲ့ဝဲနဲ့ပေါင်းတော့တွဲထားနဲ့ဝေါ်နဲ့ပေါင်းမှာဝေါ်ဆိုဒ
dua, okay. Ta ne, we ne so, dwe, dwe, dwe. Ta ne, we ne bao no, ta we so, dwi. Ta ne, we ne bao no, ta da se, u, i, na se, ta u, d, i, so, dwi. No, na se, ta zao, dwi. Te do, u la ma, u ne, i ne bao no, we so, ta u, dwu we si de, i so, dwi. Ta zao, dwi. Am no, na se, de, die, de, die, dwa, dwe, dwe, dwo, dwe, dwi, dwi. Okay. La ne, e ne bao no, la, e, le. La ne, ye ne bao no, la, ye, okay, le. La ne, e ne bao no, le. La ne, ye ne bao no, le. La ne, wa ne bao no, lua, lua. No, la ne, wa ne bao no, lua. Okay. La ne, we ne bao ne, lue. La ne, we ne bao no, lue. La ne, wo ne bao na. Ado, la ne, wo ne bao no, lua. La ne, we. We we no, ta lo ba sa, wa bie no, kana na bie no, che. Ha sui, lue. Ha sui, lue. Ta zao, la ne, we ne bao no, lui. La ne, we ne bao no, lui. Tina hua hoa zi ta se, lue, ma se wien, te kuku, lue cho wa lo shen cheo, la wa se nao pi ta, lue. Ta zao, lue la, lue e se wien, la wa se ye pa le ta. Nye ma ne, ni sa tong piyo me so wishin. Hau no? Tina kua lo wa nao pi ta, we, lue miyo se. Ta zao, we so wishin, si we de we, lo cheo pa lo miyo. Ma se wien, la ne da zao, lue. Ta se wien, lue. ใช่มั้ยล่ะอย่าเปลือกแต่เนี่ยนอกปิดแต่ลงไม่กว่าแล้วเนาะอะลงไม่ได้ดีมั้ยไม่ทายโปเซ็งปิดมั้ยเอาเนาะสอจิอ่ะเลโอเคเลเลลาเนี่ยเขียนเนี่ยปองเนาะเลลัวลุยลุยอ่ะสิลัวลุยลุยอ่ะสิลุย อ่ะสิมาเนี่ยเอเนี่ยปองเนาะมาเอเนี่ยปองเนาะมาเอเมเนาะมาเนี่ยเขียนเนี่ยปองเนาะมาเขียนเมมาเนี่ยเอซอมาเอเมใช่มั้ยเนาะถ้าที่หากะที่มาซื้อเขียนเลยที่นักคู่อ่ะอาจารย์พาลูกเวเลยซื้อเขียนตุ๊บปังท้ายตัวว่าที่มาเขียนเดียวที่อาจารย์เอมาแล้วจะเอามาโอเนี่ยเอเนี่ยปองจะต้องเวจุดอ่ะที่มาซื้อที่เขาว่าเอเวอาจารย์มาโอเนี่ยเอเนี่ยปองเนาะ เออผมต้องเวเวเสร็จตาถ้าจะเอาเวสูบอยู่ที่กลางนี้จะตันว่าเปลี่ยนว่าตันว่าเป็นตันว่าแค่อยู่สัวจะเอาที่มาเสร็จเมย์เปลี่ยนเนี่ยเมย์ถ้าสิเมย์มาเย่เมย์มาเนี่ยว่าเนี่ยเปล่าเนาะว่าโอเคมาเนี่ยเวเนี่ยเปล่าเนาะเวเออเพราะฉะนั้นมีชื่อเวเนี่ยค่ะเวอ่ะเปลี่ยนเวมาเนี่ยเวเนี่ยเปล่าเนาะดูเป็นเนี่ยคือว่าเว มาเนี่ยวอเนี่ยปองเนาะวอมาเนี่ยเวเนี่ยซอวีมาเนี่ยวีเนี่ยซอวีอ่ะมาวีโดวีโดเอาละหามาวีอ่ะเนาะมาเนี่ยอูอีอ่ะอูอีซอจะวีเนี่ยปองท่าเนาะวีมาเนี่ยวีเนี่ยปองเนาะวีท่าจะวีโอเคท่าจะวีที่อาสวยหามาวีเนาะภาษาละว่าสุบยอวีท่าจะวีภาษาละว่าตัวละว่าสิท่า เห็นเนาะ เมอเมเมเมมัวมวยมวยมัวมวยมุยมุยเนาะที่มาซื้อสิอัตตันถั่วละเนี่ยแค่โลเทนเองเนาะเห็นเนาะไอ้แม่ถ้าอัตตันนี่ดูมันเปล่าเนี่ยค่ะดูเปล่าเนี่ยสุดพี่อัตตันหาถั่วปลาแล้วแต่ช่วงสักกะลงเนี่ยมันต้องเนี่ยหายเลยสิเห็นเนาะหายไหมอัตตันเปล่าเนี่ยค่ะดูเปล่าเนี่ยสุดกูติดทางก้อนหน้าบ่เห็นเนาะเอาสักจี๋ พาเนเอเนี่ยเปล่าเนาะเปพาเนเยเนี่ยเปล่าเนาะเปคลิ้งไว้ค่ะเปเปอ่ะเปเปพาเอเปพาเยเปพาเนวาเนี่ยเปล่าเนาะวาเนาะวาพาเนเวเนี่ยเปล่าเนาะเวพาเนเวเนี่ยเปล่าเนาะเว
파네워네바노워파네웨서웨파네위위어나위위하세파네위네바노비비나아세베베베베와웨웨워웨위비사네에네바메사에세사네셰네바노셰셰노셰셰셰서어떤의미셰사네에서세사네셰셰사와쏴쏴그나사웨쇠오케이사웨쇠두번어떤사네워네바노쏴오케이사네워네서쏴사네웨서쇠사위쉬쉬요다면서사네위네자어쉬요다하네차례리하면사위쉬모너사위쉬사위서쉬세셰세셰쏴쇠쇠쏴쇠쉬쉬다려들래리베어너소아더냐마디아들통메아생디아소신아빠와다두베나타가에셰에셰에셰와웨웨워웨위위암노오케이아아생차네에네바노제차네셰네바노지에차에제차셰그지에차네와네바노좌차네웨네바노죄차네웨네바노죄두두바노나쿠차네워네바노워네바노좌오케이좌차네웨네서죄죄죄차위쥐어머나귀래요쥐래요어머나차위서쥐오케이차위쥐다자오쥐디마가나카노와수다이게바장래서우따와자우바해자모우아자모쥐다자오쥐다자오쥐너제오케이자세차예지에제차예지에좌죄죄죄죄쥐쥐차차네에네바노차에채오케이차예오케이차예치에차에채차예오케이치에차와촤차네와네바노촤차네웨네바노쵸쵸들릭겠네하쵸오케이차네웨네바노쵸두번어나쿠즈웨차네워네바노차워쵸쵸오케이차네웨서쵸차위쥐차위쥐쥐너제그치에제차예치에좌쇠쇠초쇠쥐쥐기아슨카카네에네바오메카에케오케이카예오케이키에카에케카예오케이키에카와콰아디콰응콰不能아디콰에서콰카웨쾌아띠요이런과래과빈쾌래어머나아띠요과쾌카웨쾌카워코너저코야래뭐너코쓰려면코코어또한코라에야코디아자오코코너와쇠다니네바면코어머나아자오카웨쾌카위퀴퀴자래어머나아띠카위퀴
kawi, kui, no, kui, so dia, ke, ke, as in kaye, kie, ke, kaye, okay, kie, hua, kwe, kwe, kwa, kwe, kui, kui, ki, ta, e, te, okay, ta, ye, okay, tie, ta, e, te, okay, ta, ye, okay, tie, ta, wa, twa, ta, we, twe, ta, we, twe, okay, ta, wa, twa, okay, ta, we, twe, ta, we, twi, twi, that's a lot of weird, twi, ta, we, twi, ta, we, twi, okay, te, ta, ye, ta, ye, okay, te, ta, ye, okay, ti, ye, twa, twe, twe, twa, twe, twi, twi, am not? Okay. How say? Pa ne, e ne, bao me. Pa, e, pe, okay. Pa, ye, a, zao. Pie, pie, a, pie, a, no? How say? Pe, pie, pe, pie, okay. Pa, one, so, pa, am not? Pa, ne, mo, de, pa. Pa, ne, we, ne, bao. Pue, pue, ne, zgue, ao, pue, mata, ao, pue. Pa, ne, we, ne, bao, no, ne? Ao, pue. Pa ne wo ne bao me pa wo po po okay pa we pui pa we pui pa we pu am not as in pe pie pe pie pa pui pui po pui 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 okay Hane e ne bao no? He. Hane xie ne bao no? Okay, he. He. Hane xie ne so? Okay, he. Hane wa ne so? Wa. Hane wa so? Wa. Hane we so? We. Hane we so? We. So then, hane we so? We. Hane wo ne bao no? Wo. Hane we? We. How we? We. How we? We. I'm not. The chinchy. We. Pavam so be a plapping the chinchy. I'm not. I'm not. So, yeah. Hey. Honey, yenna, yenna, so. Okay, here. Hey. Honey, yenna, so. Okay, here. Wa. We. We. I say. Wa. How's that? We. We. How's that? We. Okay. Ga ne e ne bao me ga e ge okay also ga ne xie ne zao ga ye okay ge ga ne e so ge ga ne ye so okay ga ye okay ge ga ne wa ne bao no gua gua xin me so gua no ga ne we ne bao no gue wa yi no a da jin de wa gua le bie bio ga we so gue wa yi no ya ne ga we Gui, gane wone bano, guo, gao we, gui, gao we, gui, gao we, gui, gui, am not? Okay. As in, da, da ne e ne bano, da e, de, am not? My hilo yai, de li, so my de hilo yai, de, am not? Da e, de, okay, da ne ye ne bano, da ye, okay, de ye. They are near your patch of yama, the edge of yama, you know? Da eh, de. Da ye, okay, de ye. Da wa, dwa, okay. Da we, dwe. Da we, dwe. Da ne wane bano, okay, da ne wane bano, dwa. Da ne we so, dwe. Da we, dwe. Dwe da, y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 e da, da we, dwe. 这样子啊，那那里哦，那那拍下来那，看里面，好，那还没就打比较一样拍背吧，喏，这出一单的呀，一单没戏，什么猫尼嘛没办法，好不呢？好，我睇一面一个不都拍下面，所以比较这个性格不呢，什么猫尼嘛出下来，那那没戏也面的。
เนาะเสร็จจิอ่ะอ่าเสร็จเจ้าปะโอเคปะเนี่ยเอเนี่ยป่าวเนาะเปเปเมียเลยเสร็จเปปะเนี่ยเชเนี่ยป่าวเนาะเยโอเคปะเนี่ยเอซอเปปะเนี่ยเชซอเปปะเนี่ยหัวซอปัวปัวอ่ะหมดเนาะที่พายปัวเนี่ยหมดดิทุกทีตัวปัวဆိုပြီးတော့အဲ့လိုသွားပဲနဲ့ပွာထိပဲသွားပွာအဲပါနဲ့ဝဲနဲ့ပေါ့နော်ပွဲโอเคပါနဲ့ဒီအားလည်းမဝဲနဲ့ပေါ့နော်ပွဲပါနဲ့ဝေါ်နဲ့ပေါ့နော်ပေါ်ပါနဲ့အာဝဲနဲ့ပေါ့နော်ပေါ်ပါနဲ့ဘီနဲ့ပေါ့နော်ပွီပါနဲ့ဝီနဲ့ပေါ့နော်ဝီဝီဟုတ်နော်အားစေချေစစနဲ့ခါနဲ့ပေါ့မယ်စနဲ့အဲနဲ့ပေါ့အောင်စနဲ့အဲနဲ့ပေါ့နော်စဲဟုတ်နော်စနဲ့ရဲနဲ့ပေါ့နော်ရဲโอเคစနဲ့အဲနဲ့ဆိုစဲစနဲ့ရဲနဲ့ဆိုရဲစနဲ့ဝါနဲ့ဆိုစွာဟာစွာလိုက်တာဆိုပြောစွာဟုတ်နော်စနဲ့ဝဲနဲ့ပေါ့နော်ဆွဲဟုတ်နော်အဲဒီစနဲ့ဝဲနဲ့ဆိုလေဆွဲပဲစနဲ့ဝါနဲ့ဆိုစွာစနဲ့ဝဲနဲ့ဆိုဆွဲစာနဲ့ဝီအာစာနဲ့ဝီနဲ့ဆိုရွှီဟုတ်ပါနော်ရွှီစာနဲ့ဝီနဲ့ဆိုစီโอเคကဲမချင်းမအဆုံးခုဟာရစေကြအမ်ကြနဲ့အဲနဲ့ပေါင်းကြအောင်ကြနဲ့အဲနဲ့ပေါင်းနော်ကျဲကြနဲ့ရဲနဲ့ပေါင်းနော်ဟာโอเคကျဲကြနဲ့အဲနဲ့ပေါင်းနော်ကျဲကြနဲ့ရဲနဲ့အာရဲမဟုတ်ရဲနဲ့ပေါင်းနော်ဟာโอเคကျဲစားနဲ့ဝါနဲ့ပေါ့နော်စားနဲ့ဝါနဲ့ပေါ့နော်ကြွားကြွားမုံနော်ကြွားစားနဲ့ဝဲနဲ့ပေါ့နော်ကြွဲအဲဟုတ်နော်ကြွဲစားနဲ့ဝဲနဲ့ပေါ့နော်လေကြွဲပဲတူတူပဲနော်ဒီနောက်ခုစားနဲ့ဝေါ်နဲ့ပေါ့နော်ကြောကြောစားနဲ့ဝဲနဲ့ပေါ့နော်ကြွဲကြွဲโอเคစားနဲ့ဝီနဲ့ပေါ့နော်ကြွီးတဲ့မှာတကြွီးကြီးမြေဆိုပြီးတခါခေါ်တဲ့ဟာမှာကြွီးဆိုရတဲ့ကြွီးจุยอ่าโอเคจ้าเนี่ยวีเนี่ยป่าวเนาะจุยจุยได้มั้ยเนาะโอเคโอเคจี้อ่ะอะคือโซ่ရှင်อะชิมาပြောได้หายตรงอ่ะถ้านี่ไม่ผัดตัวโอเคเนาะอะคือปองซะตัวเองเนี่ยแหละบีเนี่ยแหละปองไม่มีဆိုတော့ဒီစကားလုံးဖတ်လို့ရတယ်ဖတ်ကြည့်อ่ะအရှင်းရဟာကဩဟာเนี่ยวีเนี่ยป่าวเนาะวีอะคือป่าวเนาะအော်ဝီဟုတ်ပါတော့အော်ဝီအော်ဝီဆိုတာကဝေါ်ဟာပါလေဘာသာအခြေပြောပြတာပေါင်းဆက်တော့ပါဘာသာအရှိမဆိုရတဲ့ဟာတွေကတချို့ဟာအတန်ပဲရှိတယ်တချို့ကအတန်ပဲရှိတာစကားလုံးပဲမရှိဘူးတိတ်တယ်မရှိဘူးဒီမှာဆိုလို့ရှိရင်ဒီမှာအဲ့ခုနကတော့ပေါင်းရတဲ့စကားလုံးတွေထည့်ရမှအနည်းငယ်ပေါ့နော်ဒီမှာဆိုရင်အချို့ level 1နဲ့ကိုက်တဲ့စကားလုံးတွေအနည်းငယ်ထည့်ပေးထားတယ်ဒါလေးဆိုလို့ရှိရင်အတန်လည်းရှိရအတိတ်ပဲလည်းရှိရလူမျိုးလေးရဆိုရင်တော့ချက်ထားတယ်ဟုတ်ပါတော့โอเคအဲ့လိုကြည့်ရစားနဲ့ဖားနဲ့ပေါင်းတာစားနဲ့အဲနဲ့ပေါင်းတော့စအဲစေအဲစေတဲ့အထိပ္ပယ်อ่ะโอเคငှက်ကိုပြောတာဒါမနော်ဟာစေအသက်ရှေ့ရတော့ဟာကအေခာအီခီနောက်ဆုံးပေါ့နော်အေကီအေကီရပါတော့အာโอเคခလေးကိုပြောတာအဲမနော်အခုကြည့်အောင်နော်ကလုံးမမတူဘူးနော်တွေ့မနော်ဒီဟာကအေခီအဲ့ဒီမှာနှစ်ချောင်းဖြစ်သွားတယ်ဟုတ်ပြီနော်အဲ့ဒါကစလုံးလုံးနေအရင်မှအဲ့လိုမျိုးမှားတာတတိမထားမိရဲ့ခါမှာမှားတာနောက်ဆုံးတော့ခီရခီချင်းတူတူပဲအဲ့မယ်အရှိမဒီမှာဆိုတော့အကောင်လုံးတူနေပြီးသားအောင်မှာဒီမှာနှစ်ချောင်းလေးဖြစ်သွားအဲ့မှာဒီကအတောက်ကကြောက်ရေဒီကောင်ကအဲအဲကီယာโอเคခလေးကိုပြောပြီးတော့ရေကီယာကြောင့်စကားပြောစကားပြောနေရဲ့ဆိုတာမျိုးဟောနော်အကြောင်းကတခုခုပြောနေတော့စကားပြောမှာမဟုတ်ဆိုရေကီရမနော်တတိဟာပြီနော်အားလုံးစင်ခါနဲ့အဲနဲ့ပေါင်းတာအဲမဟုတ်ဘူးနော်ခါနဲ့အဲဆိုခါအဲရေโอเคခင်အားသာပါတယ်โอเคမပြပြီးသားအမ်ခဏတော့ပြောချက်စားရဲ့ခဏဟုတ်ပါနော်အဲ့ဒါပြန်ပြီးဆိုကြည့်အောင်ဟာစင်စဲအေကီရေကီကေโอเคအဲ့ဒါဆိုကြည့်အောင်စနဲ့အဲနဲ့ပေါင်းတာစအေစဲခြားနဲ့အဲနဲ့ပေါင်းတော့ခြေနှစ်ခုပေါင်းတော့စဲခြေဟုတ်နော်စဲခြေရပါလဲဆိုရင်အမ်ဆက်ပြာမှုတ်ကိုပြောစဲခြေအားစင်အာဒါစီဒီဟာလေးရကြအောင်အတန်ထက်ကโอเคရေပအုပအစင်ရေပသာအာသာအစင်
예쁘다. 예쁘다래 봐야 저 라빠도 막 엄마니 저 처리는 나서 라리. 아제 나후 타네 와네 바노 과 오케이. 차네 안에 바노 자. 나후 바 과자. 과자 봐 저 비스킷. 나 비스킷 나와 저 다음에 후 스낵터리 봐 공야 과자. 나? 그후 타네 반에 바노 타네 왜네 바노 타 왜서 돼. 자, 이, 지, 그, 뭐, 너, 돼지, 돼지, 바로, 기, 왜, 알나? 솔직히 아세요? 세제, 예쁘다, 과자, 돼지, 그나? 오케이. 나네, 발이 내려. 나네, 왜네, 바로, 너, 나 왜, 오케이, 뇌, 뇌야, 바로, 아, 오케이, 오, 나, 나? 아후, 가네, 위네, 바로, 너, 가, 위, 귀, 귀야 봐서, 오케이, 내 유에, 어, 너, 나. 나, 아, 나, 나네, 원에 봐, 너, 오케이, 너, 나, 너, 자, 우, 주, 다, 아, 다, 그, 봐, 어, 너, 봐, 너, 나, 너, 주, 다, 칭, 칭, 저, 위, 냐, 위야, 너, 디, 비, 씨, 위, 위, 냐, 위, 냐, 고, 띠, 에, 장, 아, 그, 후, 위, 냐, 아, 너, 삼, 유. 아, 하, 자, 어, 디, 하, 디, 야, 오케이, 위, 사, 아, 사, 나 그거 봐, 너, 위, 사, 오케이, 위, 사, 세야, 윙. 야, 너, 나, 너, 야, 이거, 소와, 에, 하, 에, 아, 케, 마, 마, 데, 베, 오, 디, 시, 에, 하, 리, 디, 야, 그, 러, 세, 어, 디, 라, 러, 시, 에, 뭐, 너, 나, 빨, 땡, 에, 사, 에, 사, 라, 에, 카, 마, 네, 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 바, 러, 바, 라, 마, 네, 하, 너, 조, 사, 비, 어, 라, 비, 어, 마, 비, 바. 오케이, 아, 소, 이, 디, 니, 땡, 에, 사, 나, 마, 제, 로, 비, 에, 비, 안, 에, 방, 사, 더, 와, 이, 에, 저, 거, 너, 방, 위, 소, 우, 와, 비, 하, 비, 너, 아, 소, 이, 땡, 에, 사, 차, 마, 자, 어, 바, 라, 암, 내, 소, 이, 어, 오케이, 디, 에, 따, 디, 네, 빠, 따, 비, 어, 재미, 나, 게, 비, 하, 비, 너, 알로, 메, 수고, 하셨습니다.